အားလုံးမင်္ဂလာပါကိုရီးယားချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ချန်နယ်ကနေမိမိရဲ့နှက်ခတ်ကြည့်ခြင်းနဲ့နှက်ခတ်ရဲ့ဆိုရင်ကောင်းခြင်းအကြောင်းတွေကိုတင်ဆက်ပေးခြင်းပါတယ်မိမိမူဝေဒကလေးတို့တည်ပြီးသုံးဖြင့်စားပါတစ်ကျွင်းလျင်နှက်နှက်ခတ်နှစ်ကျွင်းလျင်လူနှက်ခတ်သုံးညာကျွင်းလျင်ဘလူးနှက်ခတ်နှက်ခတ်ဟော့စတန်များကတော့နှက်နှက်ခတ်လူနှက်ခတ်ကကောင်းပါတယ်ဘလူးနှက်ခတ်ကမကောင်းပါဘူးအိမ်တော်ပြုလျင်နှက်နှက်ခတ်နဲ့လူနှက်ခတ်ပြုလို့ရပါတယ်လူနှက်ခတ်နဲ့လူနှက်ခတ်ပြုလို့ရပါတယ်ဘလူးနှက်ခတ်နဲ့ဘလူးနှက်ခတ်ပြုလို့ရပါတယ်ဒါပေမဲ့အလွန်သတိထားမယ့်အချက်ကတော့လူနှက်ခတ်နဲ့ဘလူးနှက်ခတ်အိမ်တော်မပြုရပါဘူးဘလူးနှက်ခတ်နဲ့နှက်နှက်ခတ်လည်းအိမ်တော်မပြုရပါဘူးပြုလျင်လည်းအဆင်မပြေပါဘူးကွဲတတ်ပါတယ်နှက်နှက်ခတ်ပိုင်ရှင်များနှက်နှက်ခတ်ပိုင်ရှင်တွေဟာလူဖြောင်းစိတ်တို့ဖြစ်တတ်ပါတယ်မိမိသာမှန်ပါသေးငြိမ်ခံလေးမရှိပဲမှန်ရကိုအာမနာတန်ပြောဆိုဝတ်ပါတယ်အပြန်ဆန်ပြုလို့ရခြင်းနဲ့တိုက်ခတ်ရခြင်းကိုပျော်မွေ့သူဖြစ်ပါတယ်အပြောဆိုလေးမှာသင်မွေ့သလားစိတ်တည်းရမှာအလွန်မှကြောက်သူများဖြစ်ပါတယ်ကျေဇူးထိုးလဲလုတ်တက်ပါတယ်သစ္စာနဲ့မေတ္တာရှင်လာရင်တော့သစ္စာကိုဦးစားပေးသူများဖြစ်ပြီးမှန်ကန်မှုကိုနှစ်သက်သူများဖြစ်ပါတယ်နနက်ခတ်တို့ဤဘောမှာအနေထိုင်တည်ကြည်ခံရတယ်သို့တော်လဲမကောင်းသောအချက်မှာတည်ယူတန်စိမ့်နဲ့ကျေဇူးထိုးပြုလုပ်တဲ့စိတ်ဖြစ်ပါတယ်ဒီစိတ်ကိုထိန်းချုပ်နိုင်မှသာမိမိလိုရှိရာကိုလှန့်ကန်နိုင်သူများဖြစ်ပါလိမ့်မယ်မိစေပေါင်းသင်ခင်မင်သူဖြစ်ပြီးထိုသူနဲ့ပတ်သက်ရင်လဲကိုကြည်ပံပိုးတတ်ပါတယ်ဒါကြောင့်အပေါင်းသင်ဆရာသမားများဤအကူအညီများမကြာခဏရတတ်ပါတယ်လောဘကြီးသူများဖြစ်တော့လဲလွန်စွာချမ်းသာစိတ်ပြင်းသူများဖြစ်ပါတယ်မိမိရှိလေအနှမျောပဲပေကန့်တက်သူများလည်းဖြစ်ပါသေးတယ်။တခြင်းဆိုမှုအကုံမှုကိုနှစ်သက်ပါတယ်။စတန်ရကြနေတတ်တယ်။ကိုချီတော့ပုံမြင်မချင်းမိဘဆွေမျိုးများထံမှာလူညကိုနမှုနစာပြုလုပ်တတ်ပါတယ်။ချီးရည်တွေမှာလည်းအပေါင်းအသင်းလောက်မခင်မင်ပါဘူး။ချစ်သူအိမ်တော်ဗန်များနဲ့အချင်းတော်များအတူမရှိတတ်ပဲတန်ငယ်ချင်းအပေါင်းအသင်းနဲ့အပြင်နေရာတွေမှာပါအချင်းကုံများတတ်ပါတယ်။သို့သောအမှန်တကယ်ချစ်တဲ့သူများလည်းဖြစ်ပါသေးတယ်။မိရွယ်သူများနဲ့လည်းဖူးစာဆောင်လေးရှိတတ်ပါတယ်။အပေါင်းအသင်းခင်မင်သူဖြစ်ပြီအပေါင်းသင်ကောင်းရင်ကောင်းတယ်လို့ကောင်းသည့်ဘက်သို့ရောက်သွားတတ်ပြီးမကောင်းရင်လည်းမကောင်းတဲ့ဘက်သို့ရောက်သွားတတ်ပါတယ်စိတ်ရောင်ဆိုးလွယ်တဲ့မိမိရည်တည်ချက်မှာတခြားသူနားယောင်လွယ်တယ်စိတ်တက်မှာတော့လေနားယောင်ခြင်းဟာယုံကြည်လွယ်တဲ့အားနည်းချက်တစ်ခုဖြစ်ပါတယ်နနခတ်ပိုင်ရှင်များလိုက်နာရမယ့်အချက်များနံပါတ်၁လူအောက်ကျူပေါင်းလေနည်းနေသောပစ္စည်းဥစ္စာများမရနိုင်သောအမိကောင်းများရရှိတတ်သည့်ဖြင့်အောက်ကျူပေါင်းပါနံပါတ်၂နားယောင်လွယ်ယုံကြည်လွယ်သူဖြစ်တာကြောင့်သူတစ်ပါးယုံကြည်မလွယ်လေတိုးတက်လေဖြစ်ပါတယ်ဒါကြောင့်မို့ယုံကြည်မလွယ်ပါနဲ့နံပါတ်၃အပေါင်းသင်းများလည်းများသည့်အလျောက်အကုန်လုံးကိုပေါင်းသင်းခြင်းမပြုဘဲရှောင်းသင့်သူရှောင်းပေါင်းသင့်သူပေါင်းမရှောင်းနိုင်လည်းကိုပေါင်းစိတ်ခွာအတိုင်းနေထိုင်ရပါမယ်နံပါတ်၄စိတ်ရှိသီးခံပါစိတ်ရှိသီးခံခြင်းအားနနက်ခတ်ပိုင်ရှင်တို့အတွက်ထိတ်ဆုံးသို့ရောက်နိုင်မဲ့နလန်းဖြစ်ပါတယ်လူနက်ခတ်ပိုင်ရှင်များလူနက်ခတ်ပိုင်ရှင်များအားအပြောဆိုမှာကြောတယ်ပြက်သားတယ်ကိုယ့်ဝက်ပြောဆိုရသည်ထက်တဲ့မကြွမချံပြောလို့ကြတယ်အပြောမှာတော့လည်းစိတ်နှလုံးတိမ်မွေ့တယ်ကိုယ်ကာယအဖြစ်ရင်းသူပေါ်မှာရန်ပြုလိုသူမျိုးရှိသူများဖြစ်ပါတယ်။ယခုဘဝမှာဒုက္ခနဲ့ဒုက္ခရှိရင်ဒုက္ခများကိုပုံမွင်ဆန်ရတဲ့သူဖြစ်တဲ့အတွက်ကြောင့်မို့ဘဝအသိမြင်တွေ့ကြုံမပြသူဖြစ်ပါတယ်။လွတ်လွတ်ဆန်သောဘဝကိုဖြစ်တဲ့ရသူဖြစ်တဲ့ပြင်စိတ်ကူးယဉ်မှုနဲ့ပါသူဖြစ်ပါတယ်။ဘဝပထမရွယ်မှာစပြီးအခက်အခဲမျိုးစုံကိုကြုံတွေ့ရသူဖြစ်ပြီးရွယ်ရလာချိန်မှာတော်ရုံတန်ရုံခဏရှိသူဖြစ်ပါတယ်။အရာရာကိုလေးလက်လိုက်စားလို့သိစူးစမ်းလို့သိရှိပါတယ်။ဘဝမှာပြောင်းလဲခြင်းများသောရှိနေတတ်ပြီးငွေအမြင်မှာပြောင်းလဲနေထိုင်ရခြင်းရုပ်တရက်အိမ်တော်ကြခြင်းမိဘနဲ့ခွဲခွာရခြင်းညီကိုမောင်နှမဆွေမျိုးတွေနဲ့ခွဲခွာရခြင်းများကိုလည်းကြုံတွေ့ရတတ်ပါတယ်။မိမိဘကိုတည်သိသောစကားမာနထောင်လာပြီးပြောဆိုတဲ့စကားများကိုမခံချင်သူများဖြစ်ပါတယ်။မိသားစုနဲ့အဆင်မပြေတတ်ပဲချစ်သူရည်သားများပြခြင်းဒါမှမဟုတ်အခြေအိမ်တော်ဘက်အပြန်အဆန်များကိုတွေ့ရတတ်ပါတယ်။နောက်ဆုံးပြန်ကြံမရှိရင်ချစ်သူအချင်းချင်းလက်များအချင်းချင်းအပြန်စိတ်ဆိုးခြင်းအပြန်စိတ်ကောက်တတ်ကြပါတယ်။ဘဝလုပ်ငန်းတွေမှာပညာရေးလုပ်ငန်းထက်စီးပွားရေးလုပ်ငန်းကပိုပြီးအကျိုးပေးသူဖြစ်ပါတယ်။လူနှက်ခတ်မြလိုက်နိုင်မဲ့အချက်ကတော့နံပါတ်၁စကားပြောမှကြောက်သူဖြစ်ရင်တိမ်မွေးစွာပြောဆိုပါစကားပြောပညာနဲ့နှုတ်ရှိပိသားဘဝအသိပညာပေါင်းစပ်မိပြီးလူအများအကူအထားရသူဖြစ်လာပါလိမ့်မယ်အောင်မြင်အတွက်လည်းအထောက်ပံ့ဖြစ်ပါလိမ့်မယ်ဒါကြောင့်မို့လဲစကားမှမှပြောခြင်းဟာရှောင်ခြင်းပါနံပါတ်၂အတိုက်ခံသဘောမျိုးတွေကိုရှောင်ပါပြန်လည်တုံ့ပြန်ခြင်းနဲ့ဝိခါပြုလိုက်ခြင်းဖြင့်မတ်မထင်သောကြောက်ကြမှုများကောင်းတဲ့လင်းများကိုပန်းဆိုင်ပါလိမ့်မယ်နံပါတ်၃စိတ်ကိုတည်ငြိမ်အောင်ထိမ့်ပါရုတ်တရက်တုံ့ပြန်မပြောစရင်စိတ်ကိုညင်အောင်ထင်းချုပ်ပြီးမှပြောဆိုပါကပိုပြီးကောင်းပါလိမ့်မယ်။နံပါတ်၄ကိုယ်ကာယအားစိတ်နှလုံးအားကောင်းမွန်သူဖြစ်တဲ့အတွက်ကြောင့်မို့စကားပြောဆိုကိုစင်ရင်ပြောဆိုခြင်းသည်လူနက်ခတ်ပိုင်ရှင်တို့ရဲ့ထိတ်ဆုံးရမည့်နိလမ်းဖြစ်ပါတယ်။ဘလူးနက်ခတ်ပိုင်ရှင်များဘလူးနက်ခတ်ပိုင်ရှင်တွေဟာစိတ်တည်မြသူဖြစ်ပြီးတိုက်လင်နိုင်ရမည်ရှင်လင်တာရမည်ဆိုတဲ့စိတ်ထားမျိုးရှိတတ်ပါတယ်။အများစုမှာမခန့်ညစ်စိတ်မြန်ပြသူဖြစ်ပါတယ်။အရာရာကိုလေးလာလေးစားသူများဖြစ်ပြီးဟိုဆက်ဆက်ဒီဆက်ဆက်လုပ်တတ်သူများဖြစ်ပါတယ်။ကျေလိုပြုလို့ခြင်းဖြင့်တခါတရံအလုပ်ကိစ္စတွေမှာတဝန်တစ်ပြက်မှဖြစ်နေတတ်ပါတယ်။ကျေသူတရားကိုတည်တဲ့သူများလည်းဖြစ်ပါတယ်။ဘလူးနက်ခတ်ရဲ့စိတ်တက်ဟာသူကောင်းရင်ကိုကောင်းပြီ၊သူမကောင်းရင်ကိုမကောင်းနိုင်ဘူးတော့ကြီးမှန်တဲ့ဘွယ်နေတိုင်းချပါတယ်။
ပေါင်းရသိညာလုံစွာခက်ခဲသူများဖြစ်ပြီးကိုယ်ရမှာဝေဖန်ပြပြောခံခြင်းများကြုံတွေ့ရတတ်ပြီးဒီလိုပြောစီကိုလည်းခူးမဆိုင်သူများဖြစ်ပါတယ်အပေါင်းသင်းများကိုလည်းကိုယ်ပေါ်တကယ်နားလည်သူများကိုသာရွေးချယ်ပေါင်းသင်းလေးရှိပါတယ်လူများနောက်လိုက်ခြင်းနဲ့ဆရာလုပ်တဲ့ခြင်းမိန်ပေးတဲ့ခြင်းဩဇာပေးလို့ရှိသူများသာဖြစ်ပါတယ်ဒါကြောင့်ကိစ္စတော်တော်များကိုသိအောင်ကြိုးစားလေးရှိကြပါတယ်ဘရုနကပါရှင်များအားတေလီမြေကြီးရှင်လင်ရွှေတိဟူသောစိတ်ဓာတ်မျိုးရှိပြန်ပါတယ်တခါတည်းကဝခွင့်များတဲ့ကိစ္စတွေမျိုးတွေမှာဆိုရင်နောက်ဆုံးလေးမရှိပဲရှိသူသာတုံတက်တဲ့ကြားကက်ကက်ပြုမှုတက်ကြပါတယ်။ဒီအချက်ဟာမှန်မှန်ချင်းချင်းမှုအားနဲ့တဲ့အဓိကအချက်အတစ်ခုဖြစ်ပါတယ်။ဒါကြောင့်မို့ဒီအချက်ကိုအထူးပြုပြင်ရပါမယ်။ဘရူနကပ်ပါရှင်တရားမိသည့်နေရာမှာမဆိုထင်ပေါ်ကျော်ကြားလူသိရှိကြသူဖြစ်ပါတယ်။ငယ်စဉ်အခါမှာအခက်အခဲများနဲ့ကြုံတွေ့ရတတ်ပါတယ်။ချစ်သူအိမ်တော်များနဲ့ပတ်သက်ပြီးခံစားလေပေါက်ကွဲလေတတ်ပါတယ်။ဒါပေမဲ့နှစ်နှစ်ကကချစ်တတ်ပါတယ်။စီးပွားရေးနဲ့ပတ်သက်ပြီးစူပါလုံးချင်းတဲ့တဝူးချင်းလောက်ကရရင်ပုံမှန်ကောင်းမှုပြီးအများကျိုးနဲ့သက်ဆိုင်သောလုပ်ငန်းများအလုံးအကျိုးပေးတဲ့သူများဖြစ်ပါတယ်ဘလူနက်ကပ်ပါရှင်များလိုက်နာဆောင်ရွက်မဲ့အချက်ကတော့နံပါတ်1ထင်ပေါ်ကျော်ကြလို့သောလောဘရှိသည်ဖြင့်ထိုလောဘကိုထိန်းချုပ်ပါနံပါတ်2ငွေခွင့်နိုင်သောကိစ္စအမြေမှာထုံးတဲ့ကြားကက်ကက်ဆိုပြီးစွန်စားတဲ့သူဖြစ်သည်ဖြင့်အမားတွေဖြစ်တတ်ပြီးဘဝအတက်ကျမြန်တတ်ပါတယ်ဒါကြောင့်မို့လို့ကြာရှည်သောအမြင်မှုမြင့်မြန်သောရည်တည်မှုကိုအလိုရှိပါကတရားစင်စားစဉ်းကျင်ရှစ်တလန်းတွင်နောက်တလန်းဆုပ်၍အာယူခြင်းကိုအချိန်ဆလှုပ်ဆောင်ပါနံပါတ်3မကန့်ကျင်စိတ်များပြားသည်ဖြင့်မခန့်လို့စိတ်ကြောင့်တစ်ခါတလေမှာလောကကြီးကိုပင်ရွေတိုက်တက်ကြပါတယ်ဒီမခန့်ညစ်စိတ်ကိုမှန်ကန်သောနေရာမှာအသုံးချခြင်းပဲဘလူးနက်ခတ်ပါရှင်များအတွက်ထိတ်ဆုံးသို့ရောက်မဲ့နိလမ်းပဲဖြစ်ပါတယ်နက်နက်ခတ်လူနက်ခတ်ဘလူးနက်ခတ်တို့ ਨੇ အိမ်တော်မှရွေးနေနံပါတ်1လူနက်ခတ်အချင်းချင်းထိုင်မြလက်ထပ်ပါကတူးနဲ့တူးချစ်ခင်ကျင်နာ၍ချမ်းသာဒုက္ခရပါလိမ့်မယ်နံပါတ်2လူနက်ခတ် ਨੇ နက်နက်ခတ်ထိုင်မြလက်ထပ်ပါကချမ်းသာကြွယ်ဝသောစိတ်စိတ်ကိုရရွေးအသက်ရှည်စွာပေါင်းသင်းနေထိုင်ရပါလိမ့်မယ်နံပါတ်3လူနက်ခတ်နဲ့ဘလူးနက်ခတ်ထိမ်းမြလက်တဲ့ခြင်းမပြုသင့်ပါထိမ်းမြလက်ထက်ပါကကိုကွင်းရခြင်းတောက်ရနေစီနေထိုင်ရခြင်းကျမ်းမာရေးချိုးတဲ့ခြင်းပူပင်တော့ကများပြီးစိရင်ဒုက္ခရောက်ခြင်းများကြုံတွေ့ရပါလိမ့်မယ်ဒို့ဖြစ်ပါပြီနက်ခတ်ပူဇော်ပွဲများပြုလုပ်မည်ဆိုရင်အဆက်သရရအစဉ်ပြေလာပါလိမ့်မယ်နံပါတ်၄ဘလူးနက်ခတ်နဲ့နက်နက်ခတ်ထိမ်းမြလက်ထက်ပါကရန်သူမျိုးမျိုးကိုအနိုင်ရခြင်းဂုံတရင်အချိန်ဝါကြော်စောခြင်းချမ်းသာစွာနေထိုင်ရခြင်းနေနေလရွှေနေမြောက်မှာတင့်တယ်စွာနေထိုင်ရပါလိမ့်မယ်နံပါတ်၅နနကအချင်းချင်းထိမ်းမြလက်ထက်ပါကအနာရောဂါကင်းဝေးပြီးကျန်းမာစွာနေရခြင်းတက်ရကြောက်ရှိပြီးအချမ်းသာယာစွာနေထိုင်ခြင်းတို့ကိုရရှိခံစားရပါလိမ့်မယ်။နံပါတ်6ဘလူးနက်ကတ်အချင်းချင်းထိမ်းမြလက်ထက်ပါကရံပောင်းတို့ကိုအနိုင်ရခြင်းဂုံတရင်ကြော်စောခြင်းကျန်းသာကြွယ်ဝခြင်းတို့ကိုရရှိခံစားရပါလိမ့်မယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့မိမိတို့ရဲ့နက်ကတ်ကြည့်ခြင်းနဲ့နက်ကတ်တို့ရဲ့ဆိုခြင်းကောင်းခြင်းအကြောင်းအရာလေးပဲဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။